မိဘပြည်သူညီကိုမောင်မများအားလုံးမင်္ဂလာညချမ်းပါခင်ဗျာခုချိန်ဆက်ပြီးတော့ည၈နာရီသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ညမတက်မတော်ဟာ DNA လေးကိုဝေရောက်တိုက်ခိုက်တယ်ဆိုရက်ဖော်ပြချက်ဟာမှားယွင်းနေကြောင်းနဲ့သတင်းမီဒီယာတချို့ရဲ့ရေးသားဖော်ပြချက်ဟာလည်းမှားယွင်းနေတယ်ဆိုတဲ့သတင်းတန်လေတရာသက်ကိုလာမယ့်2023ခုနှစ်မတ်လမှာပြီးတည်ဆောက်သွားမယ်ဆိုတဲ့သတင်းအာဖဂန်နစ္စတန်နိုင်ငံကဘူးမြို့မှာအထူးကဘုံပေါက်ခွဲမှုကြောင့်လူဦးရေ43ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းပါကစ္စတန်ဝန်ကြီးချုပ်ဟောင်းကိုလက်ဆမ်းမှုအဖြစ်နိုင်ငံရေးလိမ်လည်စည်းရုံးမှုနဲ့တရားရုံးကထောင်ဒဏ်ခုနှစ်နဲ့ချမှတ်လိုက်တဲ့သတင်းအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံကမြောက်ကိုရီးယားနိုင်ငံအတွက်တုတ်ကွေးရောဂါကာကွယ်ဆေးတွေကူညီပေးရသွားမယ်ဆိုတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမအဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာတပ်မတော်ကဒီအရယ်လေးကိုဝေရောက်တိုက်ခိုက်တယ်ဆိုတဲ့ဖော်ပြချက်ဟာမှားယွင်းနေကြောင်းနဲ့သတင်းမီဒီယာတချို့ရဲ့ရေးသားပေါ်ပြချက်တွေဟာလည်းမှားယွင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာမြမတက်မတော်နဲ့တောင်းပလောင်ဖွဲ TNLA တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ DNLA ရဲ့ website မှာပေါ်ပြမှုနဲ့သတင်းမီဒီယာတွေရဲ့သတင်းထုတ်ပြန်ရေးသားမှုတွေဟာမှားယွင်းနေတယ်လို့မြမနိုင်ငံသတင်းမီဒီယာကောင်စီကသိရပါတယ်မြမတက်မတော်ဟာ DNLA တရှိရာတက်စကန်နေရာကိုတွားရောက်တိုက်ခိုက်ခဲ့ခြင်းမရှိဘဲအပြည့်အခက်ရစဲရေးကျင်ညာပြီးတဲ့အချိန်ကစပြီးစစ်စင်ရေးနယ်မြေလိုက်စစ်စင်ရေးလှုပ်ရှားမှုတွေကိုရပ်ဆိုင်းထားတယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမြမနိုင်ငံသတင်းမီဒီယာကောင်စီဥက္ကဋ္ဌဟန်သာဝရီဦးအောင်ကြိုင်နဲ့ပြည်သူဆက်ဆံရေးနဲ့စစ်တပ်စစ်စင်ရေးညွှန်ကြားရေးမှူးရုံးဒုတိယညွှန်ကြားရေးမှူးဗိုလ်မှူးချုပ်ဇော်လင်းထောကအခုလိုပြောပါတယ်တိုင်းပြည်ရဲ့သွားနေတဲ့နိုင်ငံရေးလမ်းကြောင်းအခြေအနေအဲ့ဒီပေါ်တော့ကျွန်တော်တို့ကလေ့လာရမယ်တော်တော်အခက်ဆက်တဲ့အခြေအနေမျိုးဖြစ်ပါတယ်မြန်မာပြည်တည်ဆောက်တဲ့နေရာမှာတော်တော်လေးအခက်ဆက်တာတွေတွေ့ရတယ်အဲ့တော့ကျွန်တော်တို့ဗဟိမားကြီးရဲ့အမှားကြောင့်ဒီလိုတစ်ခုအနောက်ကျက်ဖြစ်မှာကျွန်တော်တို့မလုပ်ရပါဘူးအဲ့တော့ကျွန်တော်တို့တရင်တစ်ခုကိုရရင်ဥစွာကွန်ဖန်လုပ်ပါအဲ့တော့တမတော်တရင်မှာဟုတ်ကြည်အောင်ကွဘုံဘုံတို့လူမျိုးကိုပြန်ပြီးတော့မိပါမိရင်ဖြေပါလိမ့်မယ်ကျွန်တော်တို့ကလည်းဖြေပေးဖို့ပြောထားပါတယ်တနိုင်ရင်သူ့ငယ်ကြီးဆိုင်ရာပြည်နယ်လိုက်တိုင်းလိုက်ရှိတဲ့တိုင်းမှုတွေဓမ္မမဟုတ်ရင်မင်းတို့ဝင်ကြီးဖြစ်တဲ့တမတော်ရာရှိဒီကိုမိရင်လည်းဖြေပါလိမ့်မယ်အမေကထုတ်ထားပါပြီပြောဖို့ဈေးဝတ်တဲ့ကိစ္စကလွယ်လို့တော့တည်င်းနဲ့ပတ်သက်ပြီးဖြေပေးဖို့တတ်ချုပ်ကြီးကိုယ်တိုင်းအမိန့်ထုတ်ကြပြီပါပြီအဲ့တော့ဒီမျိုးကိုလေဦးမူရိုက်ပြီးတရင်ကြားတာနဲ့ထဲ့တာတော့မကောင်းဘူးပေါ့ဗျာကိုရတဲ့တရင်ကိုကွန်ဖန်လုပ်ပါအတူတူကျရယူပါရယူပြီးတော့မှမှတ်နေသူရေးပေါ့ဗျာအဲ့ဒါဆိုရင်တိုက်ပြီးအတွက်အကျိုးရှိပါလိမ့်မယ်ဒီတိုင်းတွေကျွန်တော်တို့အတွက်မကောင်းဘူးဗျာတရင်ထူလိုက်တဲ့ပုံကမကောင်းဘူးဗျာတို့တော့တရင်သာသမားရဲ့တာဝန်ကတရင်ကိုတရင်ထူရဖို့တာဝန်ရှိပါလေရှိတော့ဒီတရင်ဦးတရင်ထူဒီတရင်ဒီဒီထူလာတဲ့ဦးလာကိုထဲ့ဖို့ပြင်နေတဲ့ကိုစိတ်ချဖို့ရအတွက်တဲ့ဆရာပုဂ္ဂိုလ်ကိုအရင်ဆုံးကော်ဖားလို့မေးမြန်းပါဟုတ်တယ်ဆိုရင်ကိုကြားတဲ့တည်းအမှန်ပဲရေးပြီးတော့ပေါ့သာသမာဟာဒီတရားရှင်ဝင်ကိုလိုက်နာဆောင်ဒင်းရဲ့ဒရင်းသာသမာကောင်းဒရင်းသာဆရာကောင်းဖြစ်မှာပေါ့ဗျာတန်းပြီအချိန်နေဟာတော်တော်လေးဆက်ဆက်တိမခံတဲ့အချိန်မျိုးကြအနေငယ်ရင်းနဲ့ပတ်သက်လို့ကျွန်တော်တို့ဒရင်းသမားတွေကလည်းဝိုင်းပြီးချင်းပြီးလို့တော့လုံမယ်ကျွန်တော်တို့ကလည်းဝိုင်းပြီးတော့ဒါကိုဒီကြကြလေးကြိုက်ပြပြီးတော့လုံမယ်လို့ကျွန်တော်ပြောချင်ပါတယ်။ဒါမနေ့က DNL ကဘလို့ဝတ်ဆိုင်ကသတင်းရေးထားတယ်။ပြီးရင်အဲ့ဒါကိုမူတည်ပေါ်ကြကျွန်တော် RFB တို့အရာဝတီတို့အဲ့ဒီရေးကြတော့အောက်ခုခဏခုနောက်ပေါ့ရှိမှာပေါ့။27ရက်နေ့ကနေစပြီးတော့ကြာကျွန်တော်ကစင်ညာပြတ်ထုတ်တယ်ပြီးရင်စိုက်စက်တာမလို့စီရေးဆိုင်ကလုပ်ချမှုတွေမလုပ်ဖို့ညွန်ပြထားပြီးသား။ညွန်ပြထားပြီးတော့အဲ့ဒီစီရမှာကျွန်တော်စိုက်ပွဲဖြစ်ပေါ်မှာရှိပါဦး။ဒေမီဒီယာတွေတော့ကျွန်တော်အကုန်လုံးပြောပြီးသား။အဲ့ဒီတင်ပေါ်တော့ဒေမီဒီယာကောင်စီကလည်းမှားရင်းနဲ့ကြောင်းမှားရင်းနဲ့ကြောင်းအဲ့ဒီဒီယာတွေကိုမှားရင်းပေါ်ပြန်ပြီးတယ်ကြောက်ခိုင်းပါလေ NC လက်မှတ်ရေးထိုးဖို့ကြံရှိနေသေးတယ်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေအားလုံးနဲ့ညီနိုင်ဆွေးနွေးမှုပြုလုပ်နိုင်ဖို့တက်မတော်အနေနဲ့2018ခုနှစ်ဒီဇင်ဘာလ21ရက်နေ့ကနေ2019ခုနှစ်ဧပြီလ30ရက်နေ့အထိစစ်စင်ရေးနယ်မြေလိုက်စည်ရေးလှုပ်ရှားမှုအားလုံးကိုရပ်ဆိုင်ပေးထားကြောင်းတက်မတော်ကဝန်ကြီးဦးစည်းချုပ်ယုံကဒီဇင်ဘာလ21ရက်နေ့မှာသတင်းထုတ်ပြန်ထားတာဖြစ်ပါတယ်ဒုတိယသတင်းတစ်ပုဒ်အနေနဲ့တန်လျင်တရားသက်ကိုလာမယ့်2023ခုနှစ်မတ်လမှာအပီးတီဆောက်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာတန်လျင်တရားသက်ကိုလာမယ့်2023ခုနှစ်မတ်လမှာအပီးတီဆောက်သွားမှာဖြစ်တယ်လို့သိရပါတယ်လက်ရှိတန်လျင်တရားကိုတန်ချင်လျှော့ရတဲ့အနေနဲ့
ကုန်ကားကြီးတွေကိုပေးမဖြတ်ပဲကားသေးနဲ့ကားလက်တွေကိုသာဖြတ်တန်းသွားလာခွင့်ပြုနေပြီတရားသည့်နဲ့ဟောင်းကိုဒရက်ဖက်အသုံးပြုနိုင်မှာဖြစ်တယ်လို့လဲသိရပါတယ်တန်လျင်တရားသည့်ဒီစော်ရဲ့စီမံကိန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့စောင့်လို့ရေးဝန်ကြီးဌာနမှာဥကျော်ကောင်းချိုကအခုလိုပြောပါတယ်တန်လျင်သာအမှတ်1လမ်းတိုင်ပေးနဲ့တက်ရပါ2023မှာပြီးမှာတွဲပြီးတော့ထောက်ရပါမယ်ဒါပေမဲ့တရားအစ်စ်ကတော့ကျွန်တော်တန်ချိန်မြင့်မှာပေါ့နော် safety ကတော့ international regulation နဲ့စောင့်မှာဆိုတော့ကျွန်တော်ယုံကြည်ရကိုရီးယား construction company နဲ့စောင့်ဒီတရားရဲ့ vibration တွေလေးရှိတယ်ဆိုတာဒါကဒီ truss ကအလဲကောင်းမှာ motor car လမ်း truss ကအပြင်ရောက်တဲ့ cantilever ဖြစ်တာပေါ့နော်အဲဒါကြောင့်နည်းနည်းလေးလှုပ်တယ်လို့ခံစားရတယ်ရှိသေးရတော့တန်ချိန် overweight တွေဖြတ်ပြရတာဘာမှအန္တရာယ်မရှိပါဘူး။ခမ်းမန်းမဘတ်စတာတွေမှာတော့အဲ့ဒီ ground breaking လုပ်ဖို့ရှိပါ။အဲ့ဒါတော့ခြိုက်တာချက်ပတ်ခြိုက်တာချင်းဝင်နေမှာ။အဆိုပါတရအစ်စ်ကိုလည်း140ချင်းဝင်တဲ့တီဆောက်မှာဖြစ်ပြီးအတိုးနှုန်းဟာ3.3ဖြစ်တယ်လို့ဒလရရရဲ့အတိုးနှုန်းနဲ့တူညီနေကြောင်းနဲ့တန်လင်းတရဟောင်းကိုလည်းပြတ်သိမ်းမှာမဟုတ်ကြောင်းသိရပါတယ်။တတိယသတင်းတစ်ပုဒ်အနေနဲ့ပါကစ္စတန်ဝန်ကြီးချုပ်ဟောင်းကိုလက်ဆောင်မှုအပြင်နိုင်ငံရေးလိမ်လည်စည်းရုံးမှုနဲ့ပါတရားရုံးကထောင်တကွန်နဲ့ချမှတ်လိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာပါကစ္စတန်ဝန်ကြီးချုပ်ဟောင်းကိုလက်ဆောင်မှုနိုင်ငံရေးလိမ်လည်စည်းရုံးမှုတွေနဲ့ပါကစ္စတန်တရားရုံးကထောင်တကွန်နဲ့ချမှတ်လိုက်တယ်လို့သိရပါတယ်ပါကစ္စတန်ကို၃ချိန်တိတိဝန်ကြီးချုပ်ယာရုယူခဲ့သူရှာရစ်ဟာဝင်ဝင်ပြသနိုင်ခြင်းမရှိပဲဆော်ဒီနိုင်ငံမှာစတီးနဲ့တန်မလေးစက်ရုံတွေပိုင်ဆိုင်နေတဲ့အထိကြီးဝါချမ်းသာနေတာကြောင့်ပါကစ္စတန်အခရီးလိုက်စားမှုတိုက်ဖြတ်ရေးတရားရုံးကအပြစ်ပေးထောင်ချခဲ့ခြင်းလည်းပြတ်ပါတယ်ဆရစ်ရဲ့သားဖြစ်သူဟစ်ဆန်နာဝတ်ကိုလည်းလန်ဒန်မှာဇိမ်ခံပစ္စည်းထုတ်လုပ်တဲ့လုပ်ငန်းနဲ့စစ်သည်မောင်းတွေတည်ဆောက်တဲ့လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုပြုလုပ်ထားကြောင်းတပ်သိအထောက်အထားတွေတွေ့ရှိခဲ့ပြီး2019ခုနှစ်ဇူလိုင်လကပါကစ္စတန်ရဲ့မြန်သောတရားရုံးကဖမ်းဆီးစစ်ဆေးခဲ့တယ်လို့လည်းဒီရပါတယ်ရှရစ်အနေနဲ့ကတော့၎င်းရဲ့နိုင်ငံရေးပါတီပါကစ္စတန်မွတ်စလင်လိဂ်ကိုဖြုတ်ချနိုင်ဖို့အတွက်အခုလိုပြုမှုလှုပ်ဆောင်နေကြောင်းညွှန်းဆိုထားပြီးပါကစ္စတန်စစ်တပ်အနေနဲ့တရားရုံးကိုစွပ်ဖက်မှုပြုလုပ်နေကြောင်းလည်းပြောဆိုထားပါတယ်ပါကစ္စတန်မှာလူကြိုက်များတဲ့ဝင်ကြီးအောင်ဖြစ်သူရှရစ်ကိုတရားရုံးကပြည်ထောင်ချမှတ်မှုအပေါ်ပါကစ္စတန်မွတ်စလင်လိဂ်ကိုထောက်ခံတဲ့လူအများပြားကတရားရုံးရှေ့မှာလူစုလူဝေးပြုလုပ်ခြင်းကြောင့်ပါကစ္စတန်ရဲတွေကမျက်ရည်ရဘုံးတွေနဲ့လူစုခွဲခဲ့ရကြောင်းလဲသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာဖဂန်နစ္စတန်နိုင်ငံကဘူးမြို့မှာအထူးကဘုံးပေါက်ခွဲမှုကြောင့်လူဝေး43ဦးသေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။အာဖဂန်နိုင်ငံကဘူးမြို့မှာတနက်ကင်ထားတဲ့အကြမ်းဖက်အဖွဲ့ဝင်တဦးဟာအစိုးရရဲ့အဆောက်အုံတွေကိုပြစ်မှတ်ထားပြီးအထူးကဘုံးပေါက်ခွဲခဲ့တာကြောင့်လူပေါင်း23ရဲ့အလောင်းတွေကိုအစိုးရဘက်ကလိုက်လံသိမ်းဆည်းခဲ့ရတယ်လို့သိရပါတယ်။ကဘူးမျိုးရဲ့အရှိအစောပိုင်းမှာရှိတဲ့ပြည်သူအကျိုးပြုမှုများဆောင်ရွက်နိုင်ဖို့ဖွင့်လှစ်ထားတဲ့နေရာတခုကိုဥတီဖောက်ခွဲခဲ့တာကြောင့်တင်ဆုံးသူများစုဟာအရက်သားတွေဖြစ်ကြပြီးအနီးအနားကအစိုးရစစ်တပ်ရဲ့လုံခြုံရေးတွေကိုလည်းအကြမ်းဖက်သမားတွေကလာရောက်ပစ်ခတ်သွားကြောင်းနိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။အာဖဂန်ချမ်းမာရေးဝန်ကြီးကတော့အစိုးရကြမ်းဖက်မှုဟာတင်ဆုံးသူ43ဦးနဲ့အတူထိခိုက်ဒဏ်ရာရရှိသူ10ဦးထက်မနည်းရှိတယ်လို့လည်းထုတ်ပြန်ပြောဆိုထားပါတယ်။တင်ဆောင်သူတွေထဲမှာရဲဝန်တန်းတဦးလည်းပါဝင်ပြီးအစိုးရစစ်တပ်က3ဦးလည်းဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အကြမ်းဖက်မှုတွေဝန်းရံထားတဲ့နေရာကနေအရက်သား350ကိုယခုဒီပတ်အတွင်းကမှအာဖဂန်အစိုးရစစ်တပ်ကနေပြန်လည်ကယ်ဆယ်ထားကြောင်းသိရပြီးယခုလိုဘုံခွဲအကြမ်းဖက်မှုဟာလည်းတာလီဘန်တို့ရဲ့လက်ချက်ဖြစ်နေကြောင်းအာဖဂန်ကတုံ့တက်ပြောဆိုနေပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အာဖဂန်အနေနဲ့၎င်းတို့ရဲ့ခြေလှယ်စစ်သား10,000ကိုပြန်လည်ခေါ်ယူဖို့စဉ်းစားနေချိန်မှာအကြမ်းဖက်မှုတွေဟာတဖြည်းဖြည်းအင်အားပြန်ဆိုင်မှုပြင်းထန်နေတာလည်းဖြစ်ပါတယ်။အာဖဂန်အစိုးရအနေနဲ့နှစ်သက်ကာလမှာအခုလိုဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေကြောင့်စိုးရိမ်မှုတွေရှိနေပြီးအမေရိကန်စစ်တပ်နဲ့အတူနိုင်ငံတကာစစ်စင်ရေးတွေကိုပုံပြီးတုံ့ပြန်လှုပ်ဆောင်ဖို့တောင်းဆိုလာွယ်ရှိနေတာကြောင့်အမေရိကန်ရှေ့တပ်ဗိုလ်ချုပ်ဂျိုးဆပ်ဒန်ဖို့ဒ်ကလည်းအာဖဂန်မှာပြည်ထောင်စုဖြစ်နေတဲ့အချိန်အတွက်ရခိုင်နေတွေကအတိုင်းစစ်စင်ရေးပုံမှန်ပြုလုပ်ပေးမယ်လို့ဂရီဘေးပြောဆိုထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အမေရိကန်နဲ့တောင်ကိုရီးယားကမြောက်ကိုရီးယားနိုင်ငံအတွက်တုတ်ကွေးရောဂါကာကွယ်ဆေးတွေကိုကူညီပေးရသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။တောင်ကိုရီးယားနဲ့အမေရိကန်တို့ပူးပေါင်းပြီးမြောက်ကိုရီးယားနိုင်ငံအတွက်တုတ်ကွေးရောဂါကာကွယ်ဆေးတွေကူညီပေးရသွားမှာဖြစ်တယ်လို့
ညူကိစ္စဆွေးနွေးရေးတန်တမန်တွေကပြောဆိုထားပါတယ်ပြောရတဲ့ညူကိစ္စအတွက်ဆွေးနွေးလို့တယ်ဝါရှင်တန်အနေနဲ့လူသားချင်းစာနာထောက်ထားမှုတွေကိုပြသလိုပြီးကာကွယ်ဆေးတွေကိုမြောက်ကိုရီးယားကိုကူညီမှာဖြစ်တော့လေမကြသိမ့်မိအချိန်ကတော့ကင်ချွန်ဝမ်နဲ့အပေါင်းအပါအုပ်ကိုဒဏ်ခတ်ပိတ်ဆို့အရေးယူဖို့အတွက်ထုတ်ပြန်ထားပါတယ်အမေရိကန်ကိုစားပြုတန်တမန်အဖြစ်မြောက်ကိုရီးယားကိစ္စတွေဆွေးနွေးနေတယ်စတီဖန်ဘီဂန်မှာလာမန်ဖရန်စကူအစောပိုင်းမှာဝါရှင်တန်ရဲ့နိုင်ငံခြားကူညီပံ့ပိုးရေးပေါ်လစီအရမြောက်ကိုရီးယားကိုအကူအညီတွေပေးရဖို့အတွက်ဆောင်ရွက်မှာဖြစ်ကြောင်းလည်းအတည်ပြုပြောဆိုထားပါတယ်တောင်ကိုရီးယားဂျပန်နဲ့အမေရိကန်တို့ဟာကင်ကျော်ရဲ့တုံ့ပြန်မှုတွေအတွက်ပြန်လည်ဆွေးနွေးဖို့ဆန္ဒရှိနေခြင်းဖြစ်တော်လဲမြောက်ကိုရီးယားခေါင်းဆောင်ကင်ကျော်အနေနဲ့ကတော့ဘယ်လိုသဘောတူညီချက်မှထုတ်ပြန်ထားခြင်းမရှိကြောင်းလည်းသိရပါတယ်သိရှိနေကြတယ်မိဘပြည်သူညီကောင်မောင်မောင်များအားလုံးကိုယ်စိတ်နှပြချမ်းမှချမ်းသာတော်မူနိုင်ကြပါစေခင်ဗျာ